ဆိုလို့တဲ့ကြောင်းတွေကတော့ဒီ Linux မှာ Tor Browser ကိုဘယ်လိုနော်လွယ်လွယ်ကူနဲ့ install လုပ်မလဲဆိုတော့ကျွန်တော်တို့ပြပေးတော့မယ်ကျွန်တော်တို့ terminal မှာရေဆိုပါရိုက်မလဲဆိုတော့ sudo root ကောင်းထောင်လိုက်မယ် sudoနော် sudo ဝင်လိုက်မယ်ပြီးရင် password ရိုက်လိုက်မယ်root ကောင်းလေးရောက်ပါပြီအဲ့ဒါဆိုကျွန်တော်တို့ပါရိုက်မလဲဆိုတော့ apt ကျွန်တော် install မလုပ်သေးဘူး search နဲ့ရှာမယ် search bn double go tor browser browser Tor browser double go အဖေ enter လိုက်မယ်အဲ့တော့ကျွန်တော် install လုပ်ပြရမှာဒီမှာနော် Tor browser launcher ရနော်အဲ့ဒါကို install လုပ်မယ်ကျွန်တော် apt install tor okay ပြီးရင်ကျွန်တော်ဘာ install မလို့ Tor browser launcher ပေါ့နော်အဲ့ဒါကို install လုပ်ရမယ်sudo sorry apt install ဘာလဲဒီကောင်နော်ဒါလေးကို copy ပဲဒီမှာ paste လာရှာလို့ရတယ် okay ပြီး enter okay ကျွန်တော်ဒီမှာsize bar ဒီမှာခြာကြည့်လိုက်မယ် sorry ဒီမှာကျွန်တော်ဒီမှာရိုက်ခြာကြည့်လိုက်မယ် tor နော် Tor browser okay သူ download လုပ်မယ်okay ကျွန်တော်ဒီမှာ connected လုပ်လိုက်မယ် connect အဲ့ဒါသူ connect လုပ်နေပြီokay အဲ့တော့ကျွန်တော်သုံးလို့ရပြီနော်ကျွန်တော်ဒီမှာခြာကြည့်လိုက်မယ်my ip နော် add sss my ip address ဒီကကျွန်တော်တို့ဒီ Tor browser သုံးနေဆိုတော့ဒီ anonymous view ဘတ်တော့ပေါ့နော်ကျွန်တော်တို့ ip ကြည့်လိုက်မယ်ကျွန်တော် ip ဒီမှာကြားလာပြီနော်ဒီမှာ isp က sc poster sr ပေါ့နော်ကျွန်တော်ဒါပုံမှန် location အမှန်မဟုတ်ဘူးပေါ့နော်ပုံမှန်ဆိုကျွန်တော်ဒီမှာနော်ကျွန်တော်ဒီ browser ဝင်ပြပေးမယ်ကျွန်တော်ဒီ Tor browser မဟုတ်ဘူးပေါ့နော်ဒီမှာကြည့်လိုက်မယ်my ip add ress ip address okay ဒါကျွန်တော်ဝင်ကြည့်ပေးမယ်ဒီမှာ okay ဒါကျွန်တော်ပုံမှန် ip ပေါ့နော် okay ကျွန်တော်ဒီမှာ service provider isp ကျွန်တော် isp ဒီမှာ okay ဒါဒီမှာကျတော့မတူပေါ့နော်တူနော် okay VPN ဘာ VPN မှမလိုဘူးပေါ့နော်ဒီကောင်းတဲ့တော့မှာ
သူကလည်းသူဖွင့်ပြီးကြော်ပြီးသားဖြစ်တာပေါ့နော် okay ဒါက fake IP ပေါ့ပြောရရင်တော့ okay အားကြောင့်စင်ပြရှိတယ်ကျွန်တော်လာပြီးပြောလို့ရပါတယ်ပြန်ပိတ်ပြီးပြန်ဖွင့်ကြည့်မယ်ဒီဟိုအတော့နော် Tor Browser okay ကျွန်တော်သူနော် auto complete နော် auto connect လုပ်တယ် okay ဒီတိုင်းပဲသူနော်သူ frame ပေါ်မှာနော်ဒီပွင့်လာတဲ့အတိုင်းပဲတောင်းတာပိုကောင်းတာပေါ့နော်သူကပုံမှန်လုပ်တာပေါ့နော်ဒီမြင်ကွင်း download ရှိလိုက်တာတော့ပေါ့နော် download ရှိတာတော့မလုပ်နဲ့ပေါ့နော်ဒီပုံမှန်ပဲကျွန်တော်ဒီတိုင်းပဲတောင်း okay အားလုံးကိုကျေးဇူးတင်ပါတယ်